ไปจ้ามั้ยเนาะสิจ้าบาซิซี่เผียกูตุ่ยตาเนี่ยลงมาละขันตัวเสียอ่ะตะเลยไม่รู้อย่างเนาะเอ็มบาเตยูโก Come sit down. What part of sit down don't you understand? Did you just respond me in different language? Could you be more impolite? You're supposed to impress me, right? Do some introduction. My Dear God. Nay. ပြောသားပဲ။ဖေရဲ့အင်္ဂလိပ်ကအခေါင်းပြောတတ်မှတဘောကြတာပါ။တခြားမပြင်ဆင်ခဲ့ဘူးလား။ယောဒါ GYS online class တဲ့ဘာသာစကားတွေအချိန်မြင့်နေရမြဲတနေရာထဲမှာလင်းကျင်လို့ရတယ်တေချာလင်းကျင်လာခဲ့နော Hello တချင်ကျွန်တော်ဒီနေ့ homework တွေကိုအတန်ဖိုင်နဲ့ဖုတ်လိုက်ပါမယ်နော်ကျွန်တော်စစ်ပေးပါအောင်နော်ဒီစီဟာမပြောမစုံနဲ့ရောက်ချလာပါလားဘာခိစားရှင်လို့စစ်စီဖေရောဖေဖေနဲ့အိမ်မှာမရှိဘူးလေမမေရောရှိရလေ။ဒါမှမမေရလေ။စီ။ခိုင်မာလား။ထမလာရ။နီ။ထပင်ခိုင်ရ။ယူတီနိုင်။ဂျုကန်စစ်ဆိုင်။ခိုင်တန်ငန်မိုင်။မင်းတို့ပါ။ဖိုမေထထမငန်လာယူ။ကောကိုင်။ขอค่ะ